အားလုံးပဲမင်္ဂလာပါရှင် Beauty and Health Corner မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ကိုဝင်ချောင်းဝင်းမီတို့ဘာကြောင့်လာမစေပဲမွေးဖွားတလဲဆိုတာကိုတင်ပြပေးသွားမှာဖြစ်ပါတယ်ကိုဝင်ချောင်းမိခင်ဆက်နေရခိုင်နှုန်းကလာမစေပဲမွေးဖွားခြင်းကိုကြုံရလေးရှိပါတယ်အုံမန်ကိုဝင်တစ်ခုဟာမီးမပွားခင်အချိန်တည်းရက်တက်တက်ပေါင်း40ကြာမြင့်ပါတယ်38ပတ်မတိုင်မီမီးပွားခြင်းကိုလာမစေပဲမီးပွားခြင်းကိုတတ်မှတ်ထားပါတယ်အချိန်မတိုင်ခင်တအိမ်ကညက်တာကြောင့်တအိမ်ကောင်းအလိုလိုပွင့်လာခြင်းဖြစ်ပါတယ်ဒီလိုဖြစ်ရင်ကလေးငယ်ဟာအချိန်မတိုင်ခင်လာမစေပဲမွေးဖွားလာတာကြောင့်ကျန်းမာရေးဆိုင်ရာပြဿနာတွေကိုကြုံဆုံရနိုင်ပါတယ်နေမစေလာမစေမီးဖွားခြင်းကိုဖြစ်စေတဲ့အကြောင်းရင်းများကိုပြောပြပေးပါမယ်။ကိုဝင်ရှိတဲ့မိမိတိုင်းစိတ်ပူကြတဲ့အရာတွေတည်းကတစ်ခုကနေမစေလာမစေပဲမီးဖွားရမှာကိုပဲဖြစ်ပါတယ်။ကိုဝင်တန်း38ပတ်နောက်ပိုင်းမှာမီးဖွားမှာကလေးကပြင်ပမှာကောင်းကောင်းအသက်ရှင်နိုင်မှာဖြစ်တာကြောင့်မိမိတို့စိတ်ပူရတာလည်းမမပါဘူးနော်။လာမစေပဲမွေးလာမျိုးတွေရှိတဲ့ဆိုကြတဲ့ကသူကိုဖြစ်စေတဲ့အကြောင်းရင်းတွေလည်းရှိတာကြောင့်ပါဒီအကြောင်းတွေကိုမိမိတို့သိထားတော့ကြိုတင်ပြီးတော့တတိထားလို့ရတာပေါ့နော်နေမစေပဲမိဖွားခြင်းကိုဖြစ်စေတဲ့အကြောင်းရင်းတွေအများကြီးရှိပေမဲ့ဘယ်အကြောင်းကြောင့်ဖြစ်ရလဲဆိုပြီးအတိအကျတော့မရှိပါဘူးအဓိကဖြစ်ရတာကတော့ရေမွှားအိတ်ပြဲသွားတာပေါက်သွားတာကြောင့်မိဖွားလာခြင်းရတာဖြစ်ပါတယ်လာမစေပဲမီးဖွားခြင်းကိုပေါပေါတန်တန်တဘောမထားတင်ပါဘူး။လာမစေပဲမီးဖွားခြင်းကြောင့်ကလေးတိတ်ဆုံးမှုဖြစ်နိုင်ပြီးထို့သူမဟုတ်ပါကထိုကလေးရဲ့ဘဝနောင်ပိုင်းမှာယောဂမျိုးမျိုးဖြစ်ပွားနိုင်တဲ့အန္တရာယ်ပိုများပါတယ်။မိခင်အတွက်လာမစေပဲမီးဖွားခြင်းကြောင့်နောက်တစ်ချိန်လာမစေပဲမီးဖွားနိုင်ခြင်းနှစ်ဆခွဲပိုများလာပါတယ်။လာမစေပဲမီးဖွားခြင်းအကြောင်းရင်းများကိုအတိအကျမသိနိုင်တော့လေ။ဟော်မုန်းဆိုင်ရာပြောင်းလဲမှုများအချင်းတိုင်းပြဿနာကြုံခြင်းတအင်းကောင်းအားနေခြင်းစီလန်းချောင်းယောဂါပိုးဝင်ခြင်းတို့ကြောင့်လာမစေပဲမီးဖွားနိုင်ပါတယ်။ရင်းလန်းညွန်ချက်များမှာလာမစေပဲမီးဖွားနိုင်ခြင်းကိုအတိုင်းအတာတစ်ခုထိရှင်းချပေးနိုင်ပါတယ်။ကိုဝင်ဆောင်ရန်စီစဉ်နေပါကမကောင်းသောအပြုမှုများကိုချက်ချင်းရပ်တက်ပြင်ရန်လိုအပ်ပါတယ်။စေလေတောက်ချင်းကြောင့်ကိုဝင်ဆောင်မှုကိုရှုပ်ထွေးမှုများဖြစ်ပေါ်စေပါရဲ့ထို့ပြင်တရားမဝင်ဈေးဝမှန်သမျှကိုရှောင်ရှားရန်လိုအပ်ပါရဲ့ယခင်ကရင်ကဲ့သို့ဈေးဝများသုံးခုပါကဆရာဝန်နဲ့တိတ်ချတိုင်ပင်ဆွေးနွေးတင်ပါရဲ့ကိုဝင်မဆောင်ခင်ကဆရာဝန်နဲ့တိုင်ပင်၍ကိုဝင်ဆောင်ရန်စီစဉ်တင်ပါရဲ့ folic acid ကဲ့သို့ဖြည့်စွက်ဆေးများကိုလည်းဆရာဝန်လမ်းညွှန်မှုအတိုင်းတောက်သုံးတင်ပါရဲ့တို့ပြင်ကတွင်းချမ်းမာရေးကိုဂယုဆိုင်ချင်းကြောင့်လာမစေပဲမီးဖွားနိုင်ခြင်းကို34ရာခိုင်နှုန်းရှော့ချနိုင်ကြောင်းလေးလာမှုတစ်ခုအရာသိရှိရပါတယ်။တဖုံယောဂါကြောင့်လာမစေပဲမီးဖွားနိုင်တဲ့အန္တရာယ်မြင့်မားနိုင်ပါတယ်။ကိုဝင်ဆောင်မိမိတို့ရင်ကိုဝင်ရှိနေပြီဆိုရင်တုတ်ကွေးယောဂါအတွက်ဆေးထိုးဖို့လိုအပ်ပါတယ်နော်။ကိုဝင်ရှိနေပြီဆိုရင်အောင်စတည်တာနဲ့ဆရာဝန်နဲ့တိုင်ပင်ပြီးကိုအလေးချိန်အစာစာအန္တရာယ်ရှိတဲ့ယောဂကုသမှုလိုအပ်သောဖြည့်စွက်ဆေးများမှန်ကန်သောလေ့ကျင့်ခန်းပုံစံများအတွက်နည်းလမ်းများရယူတင်ပါတယ်။အကယ်၍ယခင်ကလာမစေပဲမီးဖွားဖို့ပါကရှုပ်ထွေးမှုများနဲ့တိတ်အိမ်မှုမမှန်မှုများအတွက်ခွဲဆွဲမီးဖွားနည်းကိုရွေးချယ်နိုင်ပါတယ်။လာမစေပဲမီးဖွားနိုင်ခြင်းများပါကလိင်ဆက်ဆံခြင်းကိုအထူးရှောင်ရှားရမယ်ဖြစ်ပါတယ်။လာမစေပဲမီးဖွားနိုင်တဲ့အန္တရာယ်များကိုရှောင်ရှားနိုင်ရတဲ့အတွက်ပညာရှင်များကလမ်းညွှန်ချက်များဖော်ပြထားပါတယ်။အခြားဖြစ်နိုင်တဲ့အကြောင်းရင်းတွေလည်းရှိသေးတဲ့မိခင်ကြောင့်ကိုဝင်ကိုတိုင်းကြောင့်နဲ့ကလေးကြောင့်ဆိုပြီးအုပ်စုသုံးခုခွဲပြီးပြောချင်ပါတယ်။မိခင်ကြောင့်ဖြစ်ရတဲ့နေမစေလာမစေခင်မီးဖွားခြင်းကိုဖြစ်စေတဲ့အကြောင်းရင်းများကိုတင်ပြပေးလိုက်ပါတယ်။ကိုဝင်စိတ်တက်ခြင်းကိုဝင်ဆောင်ခြင်းမှာတွေးတွေတိုးနေတာမိခင်မှာနှလုံးယောဂါကြောက်ကဲ့ယောဂါရှိခြင်းယောဂါပိုးကြောင့်ဖြစ်တဲ့စီလန်းချောင်းပိုးဝင်ခြင်းမိမကူကိုပိုးဝင်ခြင်းပိုက်ထဲကတတိတာနဲ့အချင်းစီကိုပိုးဝင်ခြင်း
ကိုကိန်းမူရစီဝါတုံးဆွဲနေခြင်းမိခင်ရဲ့တအိမ်ကပုံမှန်မဟုတ်ခြင်းမိခင်တအိမ်ကောင်းမလုံခြင်းကိုဝင်တလျှောက်မှာတအိမ်ကောင်းမလုံခြင်းတို့အရင်တုန်းကလည်းနေမစီလာမစီပဲမိဖွားခဲ့ပူးခြင်းတွေဟာမိခင်ကြောင့်ဖြစ်ရတဲ့နေမစီလာမစီမိဖွားခြင်းကိုဖြစ်စေတဲ့အကြောင်းရင်းတွေပါပဲကိုဝင်ကိုတိုင်ကြောင့်ဖြစ်တဲ့နေမစီပဲမိဖွားခြင်းများကိုလည်းဆက်လက်ပြောပြပေးတော်မှာဖြစ်ပါတယ်အချင်းကပုံမှန်မဟုတ်ခြင်းအချင်းရှိရောက်နေခြင်းအချင်းမတိုင်ခင်အချင်းကွာကြခြင်းရေးမွားရေးဆော့ဆော့ပေါက်ခြင်းရေးမွားရေးများလွန်ခြင်းတွေကြောင့်အချင်းမတိုင်ခင်မိဖွားခြင်းတွေဖြစ်ရတာပါဘိုက်တဲကရင်သွေးလေးတွေကြောင့်ဖြစ်ရတဲ့နေမစိမိဖွားခြင်းအကြောင်းရင်းများကိုလည်းပြောပြပေးလိုက်ပါတယ်အမွားရင်သွေးလေးများမိခင်နဲ့ကလေးအပေါင်းသွေးအနှုတ်သွေးမတူတာကြောင့်ကလေးရဲ့သွေးနေဥများပျက်စီးသွားခြင်းကြောင့်နေမစေလာမစေပဲကလေးမိဖွားခြင်းတွေဖြစ်နိုင်ပါတယ်။ဒါတွေကတော့နေမစေလာမစေပဲမိဖွားရခြင်းကိုဖြစ်စေတဲ့အကြောင်းရင်းတွေပဲဖြစ်ပါတယ်။နေမစေပဲမိဖွားတဲ့အခါကိုယ်ဝမ်းနဲ့လွယ်ပြီးမွေးထရတဲ့ရင်သွေးလေးကိုအပြင်လောကကြီးမှာအသက်ရှင်နိုင်မှုအခက်အခဲရှိတာကြောင့်အပေါ်ကပြောထားတဲ့အကြောင်းရင်းတွေသိထားရင်ကိုယ်ဝင်ကိုတေချာဆရာဝန်နဲ့အပ်ထားပြီးကြိုတင်ပြင်ဆင်လို့ရပါတယ်အောက်ဖော်ပြပါအချက်တွေဖြစ်နေပြီဆိုရင်တော့လာမစေပဲမိဖွားနိုင်ခြင်းများလာပြီလို့တတ်မှတ်နိုင်ပါတယ်အမွာကိုဝင်ဆောင်ထားခြင်းအရင်ကိုဝင်တုန်းကလည်းလာမစေပဲမိဖွားဖို့ခြင်းတိတ်အိမ်နဲ့တိတ်အိမ်ကောင်းဖွဲ့စည်းပုံမူပုံမှန်မဟုတ်ခြင်းစီးအိမ်နဲ့ကြောက်ကတ်မကြခဏပိုးဝင်ခြင်းစီးလန်းချောင်းပိုးဝင်ခြင်းမိမကိုပူဝင်ခြင်းလိမ်မတဆင်ကူးဆက်တတ်သောယောဂများခံစားနေရခြင်းကိုဝင်ဆောင်ချိန်မှာယောဂပိုးဝင်ရောက်ခြင်းကြောင့်အပြား130ဒီဂရီဖာရင်ဟိုက်နဲ့အထက်ရှိခြင်းကိုဝင်အပတ်20နောက်ပိုင်းတွေးဆင်ခြင်းတွေးတူကြောက်ကဲ့ယောဂတို့မဟုတ်စီးကြိုကဲ့သို့နာတာရှိယောဂများရှိခြင်းကိုဝင်ဆောင်ချိန်ပထမဆုံး12ပတ်တို့မဟုတ်13ပတ်မှာ29ပတ်အတွင်းမကြခဏကိုဝင်ပြက်ကြဘူးချင်းကိုဝင်မဆောင်ခင်အဝလွန်ခြင်းသို့မဟုတ်အပိန်လွန်ခြင်းသွေးခဲပြက်တနာရှိခြင်းမိခင်ကိုဖန်ပြွန်တွင်တရေသားဖြင့်ကိုဝင်ဆောင်မှုခြင်းကိုဝင်တစ်ခုနဲ့တစ်ခုကြားအချိန်တိုခြင်းတားဆတ်မချားခြင်းကလေးမွေးပြီး6လကနေ9လအတွင်းနောက်တစ်ချိန်ကိုဝင်ထပ်ဆောင်ခြင်းလမ်းမစိပဲမိဖွားနိုင်ခြင်းများတဲ့အချက်တွေထဲမှာကိုဝင်ဆောင်ချိန်မှာကိုဝင်ဆောင်ရှောက်မှုမရှိခြင်းစိတ်လိတ်တောက်ခြင်းအရက်တောက်ခြင်းငူးရစီဝါတုံးဆွဲခြင်းကိုဝင်ဆောင်မိခင်ကိုအိမ်တွင်အကျန်းဖတ်ခြင်းကိုထိလက်ရောက်ကျူးလွန်ခြင်းလင်းအကျန်းဖတ်ခြင်းတို့မဟုတ်စိတ်ပိုင်းဆိုင်ရာစော်ကားခြင်းထောက်ပံ့ကူညီမှုမရှိခြင်းစိတ်ဖိစီးမှုအင်မတန်များခြင်းဝင်ဝင်နေပါခြင်းကြာမြင့်တဲ့အလုပ်ချိန်မှာမတ်တပ်ပါအကြကြီးရဲရခြင်းတို့ပါဝင်ပါတယ်နောက်ဆုံးတစ်ချက်ကတော့အခုချိန်ကသွေးလွန်တောက်ကွေးရာတွေဖြစ်နေတော့မိမိတို့ရင်သွေးလွန်တောက်ကွေးရောဂါကိုဝင်ဆောင်မိခင်တွေမှာဖြစ်ခဲ့ပါကဗိုက်သေးကကလေးကိုပါကူးဆက်နိုင်ခြင်းရှိပါတယ်သူကဲ့သို့ကူးဆက်ခံရပါကတတိသားမှာပေါင်မပြေခြင်းလမစိပဲမိဖွားခြင်းအဆိုးဆုံးအနေဖြင့်ကလေးအဖက်မတင်ခြင်းအထိပါဖြစ်နိုင်ပါတယ်လို့အကြံပြုရင်ဒီနေ့အတွက်တော့ဒီမှာပဲရပ်နားလိုက်ပါရစေနော်ဤ channel ဒီသင်တို့အတွက်အချိုးရှိသောဗီဒီယိုများကိုနေ့စဉ်တင်ဆက်ပေးနေသောကြောင့်နောက်ထပ်ဗီဒီယိုအသစ်များသင်ရင်သိရှိနိုင်စေဖို့အတွက် subscribe လေးလုပ်ပြီးဘေးအခောင်းလောင်းလေးကို on ထားပေးဖို့တောင်းဆိုပါရစေရှင်